ရစားပါဒီနေ့ကျွန်တော်ပြောပြမှာကတော့ကျွန်တော်တို့ကားဝါယာရှော့ဖြစ်နေဘယ်ဟာကိုအရင်လှုပ်တင်လဲနောက်တစ်ချက်ကဝါယာရှော့ဘယ်လိုတွေဖြစ်လဲဘယ်လိုနီလန်းဘယ်လိုနီလန်းနေနီလန်းဘယ်နှမျိုးလောက်နဲ့ဖြစ်တယ်လဲအဲ့ဒါတွေကိုပြောပြမှာဖြစ်တယ်ပထမဆုံးကျွန်တော်ပြောပြမှာကဝါယာရှော့ဖြစ်ပြီးတော့မိထလောင်လို့ရှိရင်လူတွေကများသောအားဖြင့်ဒီလိုမျိုးထဖြစ်တယ်ဆိုတာတွေ့ကြုံမရှိကြတဲ့လူတွေကများတယ်။အဲ့တော့ तू ကဘယ်လိုဖြစ်လဲဆိုတော့ကြောင်အမ်းပြီးတော့ तू ကဘာမှမလုပ်တတ်ကြဘူး။လူတွေကတော်တော်များများကဝါယာကျိုးမိထလောင်နေပြီဆိုလို့ရှိရင်မိကိုပဲညှိတတ်ကြတယ်။အမှန်တကယ်တော့ तू ကဘယ်လိုလုပ်တင်လဲဆိုတော့ကျွန်တော်ဒီမှာဘက်တီကိုလေးနဲ့နမူနာပြမယ်နော်။ဒါဘက်တီကိုဖြစ်ပါလေ။မီးထလောင်လို့ရှိရင်ဘက်တီအိုးကဒီဘက်တီအိုးတက်ထားတဲ့ကြိုးတွေပေါ့နော်နှစ်ကြိုးတွေကတကြိုးကြိုးကိုအရင်ဖြုတ်ပြရမှာဖြစ်တယ်။ကောင်းတာကတော့အနီကြိုးကိုဖြုတ်လိုက်တော့ကောင်းတာပေါ့နော်နီကြိုးဖြုတ်လိုက်တာကောင်းတယ်။ဒါပေမဲ့ဘယ်ကြိုးပဲဖြုတ်ဖြုတ်အကောင်းဆုံးပြောချင်တာကတော့အနီကြိုးဖြုတ်လိုက်လို့ရှိရင်အဲသူကဒီကဂရောင်းကြိုးပဲကျန်တော့တကယ်လို့ ground ကြိုးဖြုတ်လိုက်တယ်ဆိုလို့ရှိရင်ကားကိုတစ်ခုခုကနေ ground လာကြနိုင်မယ်ဆိုလို့ရှိရင်အထိုက်လျောက်ထပ်ပြီးတော့မီးကလောင်နိုင်သေးတယ်နော်အဲ့တော့ဒီကောင်ကဒီငုတ်တိုင်လေးကိုကြည့်နော်ပတိငုတ်တိုင်လေးကိုအရင်ကကြည့်ပြီးတော့အဖျားလေးရှူသွားတယ်အဲ့တော့လာတက်တဲ့ဒီကောင်လေးကလည်းဒီဘက်မှာကျဲပြီးတော့ဒီဘက်မှာကျင်းတယ်ကျင်းတယ်ဆိုတော့ကျဲတဲ့ဘက်ကကျွန်တော်တို့ဒီလိုတက်တယ်ဒါတော့ဟိုကားဒီအိုးမလို့เนาะကျွန်တော်ဒါကားကြီးကောင်းဆိုတော့နည်းနည်းလေးခြောက်နေတယ်ဒါပေမဲ့ကျွန်တော်ပြောပြတာကဒါလိုအချင်းကျဲဖြစ်နေပေါ့เนาะအပေါ်ကနေချင်းတယ်ဟိုကောင်ကအပေါ်ကချင်းပြီးတော့ဒီကောင်ကအပေါ်ကချင်းပြီးအောက်ကကျဲတဲ့ကောင်ကိုဒါလိုလာမှောက်ပြီးဆွတ်တယ်ဆွတ်တဲ့အခါကျတော့တကယ်လို့ဝါယာရှော့ဖြစ်လို့မီးလောင်ပြီဆိုလို့ရှိရင်ဒီကောင်ကြီးကပူလာเนาะဒီဒီကျိုးတွေအကုန်လုံးဒီဝါယာကျိုးကြီးတွေဒီကောင်းတွေအကုန်လုံးပူနေတယ်ဒီတဲမှာလည်းထုတ်ပြီးထားနေအဲ့တော့ဒီကောင်ပူနေတဲ့အတွက်ကျွန်တော်တို့ဘယ်လိုလုပ်တင်လဲဆိုဖနှတ်ပေါ့နော်လက်နဲ့ခြေထောက်နဲ့ဆာလို့ရှိရင်ခြေထောက်ကပူပြီးတော့အားများတာပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်တို့ဖနှတ်စီးထားတဲ့ပုံစံအတိုင်းနဲ့ဒီလိုကန်ပေးမယ်နော်ဒီလိုကန်ပြီးနဲ့ဒီလိုနဲ့သွားပြီဆိုရင်လည်းဒီကောင်ကဆွဲချွတ်လို့ရတယ်ဒါပေမဲ့ဆွဲချွတ်ရင်တော့လက်ပူမယ်ဒီကောင်လေးကပူနေမှာပါနော်ဟိုဝါရွှတ်ဖြစ်တဲ့အတွက်ဒီကလန်းလို့ရရင်ကြိုက်တာနဲ့ကလန်းအပူလောင်မယ်ပဋိထားရမယ်ဗတီယိုတို့လိုအပေါ်ချမ်းပေါက်သွားတာတွေကပြန်ဖာလို့ရတယ်ပြန်ပြုတ်ပြင်ပြီးသုံးလို့ရတယ်ဒီကောင်ကျိုးသွားလဲတခုခုတူတွေပိုင်းနဲ့ရိုက်ချိုးစရာရှိတယ်ချိုးလိုက်မပြုတ်ဘူးသူဒီကောင်ထိတ်လေးကိုပဲပြန်လုပ်လို့ရှိရင်3000 5000အဲ့ဝင်ချက်လောက်ပဲကြာဒီကောင်လေးထိတ်ပဲပြန်လုပ်လို့ရတယ်ဒီကောင်လေးထိတ်ကိုပြန်လုပ်တဲ့နည်းကိုလည်းကျွန်တော်နောက် post တွေမှာပြင်ပေးမယ်နော်ဘလို့ပြန်ပြီးတော့ပြုတ်ပြင်လို့ရတယ်ဆိုတာလေးပဲနော်ကိုယ်တိုင်လက်တွေ့လုပ်လို့ရအောင်ကျွန်တော်ပြောပြတဲ့ဟာတွေကလွယ်လွယ်လေးတွေပဲလူတိုင်းလုပ်လို့ရအောင်ပြောပြတာ။နောက်ပြီးတော့လူတိုင်းလုပ်လို့ရအောင်ဆိုပြီးတော့အကျိုးလေးရှိအောင်ပေါ့ဗျာ။နော်အကုန်ကြလဲတက်တာအောင်မိမိလည်းကိုယ်တိုင်လည်းစိတ်တိုင်းကြအောင်ကျွန်တော်ကဒါတွေတင်ပေးခြင်းဖြစ်တယ်နော်ကျွန်တော်လုပ်တဲ့ဟာတွေအကုန်လုံးတင်ပေးလိုက်။အဲ့တော့ဒီကောင်ကိုဒီလိုနှဲ့ပြီးတော့ဖြုတ်လိုက်။ဖြုတ်ပြီးတော့မှမီးကိုဒုတိယအနေနဲ့နှိမ့်တက်မှဖြစ်တယ်။ဘာလို့လဲဆိုတော့မီးကလောင်နေလို့ရေပြတ်ပြီးတော့နှိမ့်တက်လို့ရှိရင်ဝါယာကျိုးတွေကအကုန်လုံးအရေးပြောကြီးပူးနေတဲ့အတွက်ထပ်ပူပြီးတော့ပြန်လောင်တယ်ဗျပြန်လောင်တယ်ဆိုတော့ကျွန်တော်တို့ဘက်တီကိုအရင်ကျိုးနှစ်ကျိုးတည်းကတစ်ကျိုးကိုအရင်ဖြုတ်သွားမှာဖြစ်တယ်ဖြုတ်တဲ့စနစ်မှာလည်းကျိုးတွေကပူနေမှာဖြစ်တယ်လက်နဲ့သွားကြရင်လက်ကိုအပူလောင်မှာပါအဲ့တော့ခြေထောက်နဲ့ကံမှာဒုံးတင်နဲ့ရိုက်ပါချိုးလို့ရရင်ချိုးလိုက်ပါဘလို့ပဲဖြစ်ဖြစ်ဒီကွန်တက်မရှိတော့ရတယ်ပေါ့နော်ကျိုးတစ်ကျိုးကွန်တက်မရှိတော့ကျိုးကပြက်ပြက်ခေါင်းကပြုတ်ပြုတ်ဒီငုတ်ပဲကျိုးကျိုးအဆင်ပြေလို့လောက်ရနောက်မှပြုပြင်လို့ရတယ်နော်ပြီးတော့မှဒီလိုကျိုးပြုတ်သွားပြီးတော့မှမီးကိုနှိမ့်တက်ဖို့စဉ်းစားပါအမှဆက်ပြေးဖို့ရှိရင်ဆက်ပြေးဖို့နဲ့ဖြန်းမယ်ရေရှင်ရေနဲ့ဖြန်းမယ်အဝတ်စုနဲ့ရှိရင်အဝတ်စုနဲ့အုပ်မယ်ဒါဆိုရင်မီးကငြိမ့်သွားမှာဖြစ်တယ်ဒီကောင်မဖြုတ်ဘဲနဲ့မီးချင်းနေတော့ငြိမ့်မှာမဟုတ်ဘူးနော်ဒါကကျွန်တော်ရဲ့ကိုတွေ့ပါတကယ်ဖြစ်လာတဲ့ကိုတွေ့ပါကျွန်တော်ကားလည်းမီးထလောင်မှုပါတယ်ဒုတိယချက်ကကျွန်တော်တို့ဘာပြောချင်လဲဆိုတော့ဘလို့ကြောင့်မီးတွေထလောင်ကြတယ်အကြောင်းရင်းကတော့နံပါတ်1အချက်ဒီလိုမျိုးဖြူအစတိုင်းနေပေါ့နော်
ဖြူစတိုင်တွေကိုဒီလိုဆွဲထုတ်ကြည့်လိုက်ကြက်တယ်အဲဒါမျိုးဆိုရင်ကောင်းတယ်အဲ့လိုမကြက်ဘဲနဲ့ချောင်းတောင်လေးဆိုရင်ကျွန်တော်တို့ဒီဖြူအထိုင်ရဟုတ်အောက်ကအမကလစ်လေးကိုကျွန်တော်တို့ပလာယာလေးနဲ့နည်းနည်းလေးကျင့်ပေးရမှာဖြစ်တယ်ဒီလိုဆွဲထုတ်လို့ကြက်နေဆွဲထုတ်လို့မရအဲ့လိုကြက်နေမှာအဲအဲ့ဒါမှကောင်းလားနော်ကြံတန့်လည်းအဲ့လိုမိမိရတက်ပေးပါအဲ့ဒီကောင်တွေကအဲ့လိုမျိုး loose ဖြစ်ပြီးတော့ spike ရိုက်ပြီးတော့သူကပူလာမယ်ပူလာပြီးလို့ရှိရင်ဘေးကကော်တွေအေးပြောလာမယ်နော်ဒီဟာလေးတွေပေါ့နော်အထိုင်လေးတွေအေးပြောလာမယ်ပျော်လာနေပြီးတော့အပူလွန်ကဲပြီးတော့မိထတောက်ပြီးတော့လောင်တတ်ပါတယ်နောက်နံပါတ်2အချက်ကနောက်တနည်းဘယ်လိုမျိုးလောင်တတ်နေလဲအခုဒီလိုဟာကျိုးကျိုးကနေပြီးတော့ထားပါတော့တစ်ခုကျိုးတုံးထားတယ်ကိုကဥမာထားပါတော့အရှိမနှင်းခွဲမီးလို့ပါလို့ဆင်ကျင်တယ်ဆင်ကျင်လို့ရှိရင် तू ကဒီကျိုးကအနီလာတယ်ဆိုလို့ရှိရင် तू ကဒီကျိုးကိုဒီလိုလေးဖောက်လိုက်တာဖောက်လိုက်တယ်ဆိုတာဒီလိုလေးဟလိုက်တယ်နော်ဒီလိုလေးဟလိုက်ဟပြီးတော့အဲ့နေရာလေးကိုဘွာကျိုးလေးနဲ့ပတ်ပြီးတော့မီးတိတ်လေးနဲ့ခြိထားလိုက်တယ်ခြိထားလိုက်တဲ့အခါကျတော့ तू ကဒီကျိုးမှာလက်ကိုသုံးနေတဲ့ဟာလည်းလုံရင်တစ်ခုဆွဲတယ်ဒီလာပူးတဲ့ကောင်လည်းလုံတင်တခုဆွဲတယ်ဆွဲတဲ့အခါကျတော့ဒီကျိုးမှာ तू ကအိုဗာလုတ်ပေါ့အိုဗာလုတ်ဖြစ်လာလို့ရှိရင် तू ကဘာဖြစ်လဲဆိုတော့အဲ့အိုဗာလုတ်တွေကကြောက်ဖို့ကောင်းတယ်တန်းရှော့တွေကဒီလောက်ကြောက်ဖို့မကောင်းဘူးအိုဗာလုတ်တွေကကြောက်ဖို့ကောင်းတယ်အဲ့အိုဗာလုတ်တွေကဘာဖြစ်တယ်လဲဆိုတော့ဒီဝါကျိုးကိုပူးလာပူလာပြီးတော့တဖြည်းဖြည်းအေးပြော်ကြပြီးတော့မိထလောက်အဲ့မိသားလောက်နဲ့လို့ရှိရင်ညှိနှိုးမရတာကသူကအဲ့လိုပူပြီးတော့ပျော်ပြီးတော့ဘာဖြစ်လဲဆိုတော့အပေါင်းနဲ့အတုတ်တွေပါသွားပြီးတော့ကျိုးတွေထပ်ပူပြီးတော့မိရမငြိမ်းတော့ဘူးဒီကောင်တောက်လျှောက်ထိနေလေပူပြီးပူလာလေပူပူလာလေဒီအေးပျော်တဲ့ဝါယာကျိုးတွေကမိလောင်မှုပူပြီးတော့ထပ်ထပ်ပြီးတော့အားပေးနေတယ်လို့ဖြစ်နေတော့ဒီ over လုံးမဖြစ်အောင်လို့ဘယ်လိုလုပ်ရမလဲဆိုတော့ကိုဝါယာထပ်ပြီးတော့ဒီလိုဖောက်ဆက်တာတိတ်တော့မကောင်းပါဘူးတကယ်လို့ကိုတစ်ခုခုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘက်ထရီအိုးကနေပြီးတော့ဖြူစ်ခံရပါเนาะဘက်တရီအိုးအထွက်ကနေပြီးတော့လိုယူပါဒါဖြူစ်အထိုင်လေးပေါ့เนาะဒီလိုမျိုးအထိုင်လေးကိုဘက်တရီအိုးကနေယူပါဆိုတော့အနီဘက်ကယူရမှာเนาะဘာကားဘော်ဒီမှာက ground ချထားတဲ့အတွက်အနီဘက်ကယူပါဖြူစ်ကျင်းနေပေါ့ထည့်ရပါမယ်ထည့်ပြီးတော့မှအဲ့ဒီကျိုးကိုကိုလိုချင်တဲ့နေရာကိုဆွဲပါဆွဲလို့ရှိရင်လည်းထပ်ပြီးတော့တတိပေးပါမယ်နော်ကျိုးကိုအပွားနေပိုက်လေးဆွတ်လို့ရရင်ဆွတ်ပါမဆွတ်နိုင်လို့ရှိရင်လည်းမိကြီးလေးနဲ့တေချာချာနာပတ်ပြီးတော့ဘေးနားမှာဘော်ဒီမှာမလှုပ်အောင်လို့ငဲညံအောင်လို့သူကဗိုက်ဘရေးရှင်းကားကဗိုက်ဘရေးရှင်းရှိနေလှုပ်ပြီးတော့ဘေးဘော်ဒီကြီးထိနိုင်ပါတယ်အကြပြီးတော့နော်အဲ့လိုထိနိုင်တဲ့အတွက်တုတ်ကလေးလေးနဲ့တေချာဆွဲပေးပါလို့ပြောချင်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဝါယာရှော့ဖြစ်တဲ့အန်ဒီရဲ့တင်ဝေးမှဖြစ်ပါတယ်။ဒါစေတနာနဲ့ပြောပြတာเนาะတချို့ကြတော့ဘယ်လိုဖြစ်လာရင်ဘာလို့လို့လောက်ရမှမသိဘူး။ကျွန်တော်တို့ကြတော့အရှိမတကယ်လည်းဖြစ်ဘူးပါတယ်။အတွေ့အကြုံလည်းရှိပါတယ်။ကျွန်တော်တို့ဖြစ်တော့ကလည်းအဲ့ဒီအတိုင်းပါပဲ။ဒီအခုပြောပြတဲ့ဤအတိုင်းလောက်ခဲ့လို့ကျွန်တော်တို့ကားကတိတ်ဆူဆူရွာမဖြစ်သွားဘူးပေါ့ဗျာ။အဲ့လိုမျိုးသားမသိခဲ့ဘူး။အတွေ့အကြုံမရှိဘူးဆိုလို့ရှိရင်ကားတစ်စီးလုံးကုန်သွားနိုင်တယ်။ကျွန်တော်တို့ကားဖြစ်တော့ပထမကားသမားပေါ့နော်ကားသမားကားပေါ်မှာအိတ်နေတယ်ကျွန်တော်တို့လိုင်းကားတွေလိုင်းကားတော့ကားသမားကားပေါ်မှာအိတ်နေတယ်မိထလောင်တယ်မိထလောင်တော့ကျွန်တော်တို့ကအတန်ကြားတယ်အတန်ကြားတော့ထကြည့်တော့ဒီကောင်ကရေယူပြီးတော့ပက်နေသူယူပြီးပက်နေတာကျွန်တော်တို့နိုးတဲ့အချိန်နဲ့ဆိုအနည်းဆုံး5မိနစ်လောက်တည်းရှိမှာမိကလုံးဝမငြိမ်ဘူးကြိုက်တဲ့လောက်ပဲမငြိမ်ဘူးအဲ့ဒါကျွန်တော်တို့ကျွန်တော်နိုးလာတဲ့အခါကြတော့မှဒီကောင်းကိုကျွန်တော်ကန်ပြီးဖြုတ်လိုက်တယ်ဖြုတ်ပြီးတော့ကျိုးကန်လို့မရဘူးဗျဒီကောင်းသေးလို့ကန်လို့မရသူ့ကိုဒီတက်ထားတဲ့ကျိုးဘက်ကနေကန်တာပေါ့ဗျာပြတ်ချင်တာပြတ်ပြုတ်ချင်တာပြုတ်ကျိုးဘက်ကနေကန်ပြီးတော့မရလို့ရှိရင်ဒီဘက်ကိုပြန်ဆွဲဟိုဘက်ကိုကန်ဟိုဘက်ကန်ဒီဘက်ကန်နဲ့ပြီးတော့ဖြုတ်ပြီးတော့ဆွဲထုတ်လိုက်တာအဲ့တော့အဲ့လိုလှုပ်ပြီးတော့မှဝါကျိုးဒါလေးရေလောင်းပြီးတော့အဝတ်ရည်စုံလေးနဲ့အုပ်လိုက်တော့ငိမ့်သွားဒါကျွန်တော်ရဲ့တွေ့ကြုံမှာကိုယ်တိုင်တွေ့ကြုံလာတဲ့ဟာပါเนาะအဲ့ဒါဒီမျှဝေတာပါဟိုတကယ်လို့ဖြစ်ခဲ့ရင်လဲအားလုံးစိုးစိုးဝါးဝါးမဖြစ်သွားအောင်ပါဗျာเนาะစေတနာနဲ့တင်ပြတာပါဒီနေ့တော့ဒီလောက်ပါ